မင်္ဂလာပါရှင်ရန်ကုန်ခင်းတက်ကနေပြန်လည်ကြိုဆိုလိုက်ပါရယ်အခုတင်ဆက်ပေးမယ့်သတင်းကတော့ပျော်ဝဲတွင်စစ်တပ်စစ်ကြောင်းထိုးရန်သတင်းများစုဆောင်ပေးခဲ့သူပြစ်ခတ်ခံရပြီးတိုက်ဆုံတဲ့သတင်းကိုတင်ဆက်ပေးပါမယ်မန္တလေးတိုင်းပျော်ဝဲမြို့နယ်မှာအကြမ်းဖက်စစ်တပ်အတွက်အလုပ်လုပ်ပေးနေတဲ့တိုင်းတွင်ဆိုခေါ်ကြောင်မဲကြောက်ခဲပြစ်ခတ်ခံရပြီးတိုက်ဆုံသွားကြောင်းဒေသခံပြည်သူများကပြောဆိုပါရယ်ယနေ့မေလ၄ရက်နေ့မှာပျော်ပွဲမြို့နယ်ပေပင်ရှိခြေရွာမှာနေထိုင်တဲ့အကျန်းဖက်စစ်တပ်အတွက်အလုပ်လုပ်ပေးနေသူတိန့်လွင်စိုးခေါ်ကြောက်ခဲကိုရွာလေကောင်စည်းကမ်းရှိမှာအမည်မသိတပ်နဲ့သမားများကပြစ်ခတ်တိုက်ခိုက်ရာပွဲချင်းပြီးတေဆုံခဲ့ကြောင်းသိရပါဗျ။တေဆုံသွားတဲ့တိန့်လွင်စိုးဟာဒေါ်လာရေးတက်ဖွဲ့များထောင်ထားတဲ့မိုင်းများကိုစစ်တပ်ထံတရင်ပေးပို့ခြင်း PDF များနိုင်ငံရေးတက်ကြွလှုပ်ရှားသူများနဲ့ NLD ပါတီဝန်ရံသူများရဲ့နာမည်စင်းများကိုစုံစမ်းထောင်လန်း၍စစ်တပ်ကိုပေးပို့သူဖြစ်ကြောင်းသိရပါဗျ။ပြည်ပရှင်ကြေးရွာကတိန့်တွင်ဆိုကတော့ဒီမနက်အစောပိုင်းမှာပြစ်ခတ်ခံရပြီးပွဲချင်းပြီးတည်ဆုံသွားပြီးစစ်တပ်ကိုဖုံးဆက်တာမလာရဲဘူးလို့ပြောတဲ့တဲ့နာရီကားပဲလွှတ်လိုက်မယ်ဆိုပြီးကားပဲလွှတ်လိုက်တာလာတင်သွားတယ်တိန့်တွင်ဆိုကနွားပွဲစားအရင်တစ်ခေါက်တုန်းကစစ်ကြောင်းထိုးမှသီးလို့ PDF ကမိုင်းထောင်တာကိုသူကသွားချွန်တာအဲ့ဒီတုန်းက PDF ရဲဘော်တို့သူ့ကြောင့်ကြာဆုံးခဲ့ရတယ် PDF နဲ့တက်ကြွလှုပ်ရှားသူတွေ NLD ဝန်ရံသူတွေတော့သူ့ကြောင့်အိမ်မမနေရဲပဲပြေးနေကြရတာရွာမှာကတကြီးမရှိတော့တာကြာပြီးဘသူမှလည်းတက်မလို့ရဲဘူးဟုဒေသနေပြည်သူတို့ကပြောဆိုပါတယ်မလ၂ရက်နေ့ပျော်ပွဲမျိုးနဲ့ရွာတိကျေးရွာနဲ့ပေးပင်ရှိကျေးရွာကြားမှာစစ်တပ်ကစစ်ကြောင်းထိုးလာစဉ် PDF တပ်များကမိုင်းဆွဲတိုက်ခတ်ခဲ့ကြောင်းတို့ရတွင်စစ်တပ်ကကြိုတင်တရင်ရရှိ၍မိုင်းဆွဲမှုမှလွတ်မြောက်သွားပြီး PDF ရဲဘော်မောင်ခန့်မင်းတို့အသက်ဆက်ဆောင်နှစ်ကိုပြစ်တက်ခဲ့ကြောင်းရင်းဖြစ်စဉ်မှာတိန့်လွင်စိုးကစစ်တပ်ကိုတရင်ပေးခဲ့ကြောင်းသိရှိရပါသည်ဆလတ်တင်ဆက်ပေးမယ့်တရင်ကြောင်းကတော့လဲချာမျိုးမှမန္တလေးကိုသွားရောက်တဲ့လူငယ်တအုပ်ကိုပေါ်တာဆွဲဖမ်းဆီးငွေညှစ်မှုဖြစ်ပွားတဲ့တရင်ကိုတင်ဆက်ပေးပါမယ်။ရှမ်းပြည်နယ်တောင်ပိုင်းလဲချာမျိုးနယ်မှာမန္တလေးမြို့ကိုသွားရောက်သောလူငယ်တအုပ်ကိုကားဂိတ်မှစစ်တပ်ကဟုဆိုကာဖမ်းဆီးခေါ်ဆောင်ပေါ်တာဆွဲပြီးငွေညှစ်မှုဖြစ်ပွားကြောင်းဖမ်းဆီးခံရတဲ့လူငယ်ရဲ့မိသားစုဝင်တချို့ထံမှသိရပါဗျ။မေလ3ရက်နေ့ရှမ်းပြည်နယ်တောင်ပိုင်းလဲချမြို့နယ်မှာမန္တလေးမြို့ကိုသွားရောက်သောလူငယ်မောင်ထွန်းမြတ်ဟာမန္တလေးကားကြီးကွင်းရောက်ရှိချိန်လူတအုပ်ကဘယ်သွားမလဲကားငါမလားဟုဆိုကသူနဲ့လိုက်ခဲ့ရန်ခေါ်ဆောင်သွားကြောင်းယင်းနောက်မီနီအိုးဝေဖြင့်ခေါ်ဆောင်က KTV တစ်ခုအတွင်းကိုထည့်ထားခဲ့ကြောင်း KTV အတွင်းကိုရောက်ရှိတဲ့အခါမှာလူ6ဦးကလူငယ်ရဲ့အဝတ်ထုတ်များပတ်စံအိတ်နဲ့ဖုန်းများကိုသိမ်းဆီးကာကိုရီးအချင်းရိုက်နှက်ခါစစ်ဆေးမေးမြန်းကြောင်းစကားတခုမေးတိုင်းနေရင်တစ်ချက်ရိုက်ကြောင်းရိုက်တဲ့သူများက၎င်းတို့သည်စစ်သားများဖြစ်ကြောင်းဖမ်းဆီးရတဲ့လူငယ်ကိုနိုင်ငံရေးလှုပ်သည့် PDF နဲ့ဆက်သွယ်သည်ဆိုပြီးတပ်ပစ်လို့ရကြောင်းစစ်တပ်ထဲပို့နိုင်ကြောင်းပြောဆိုပြီးမိဘများထံဖုန်းခေါ်ခိုင်းကြောင်းမိဘများနဲ့ဖုန်းအဆက်အသွယ်ရသောအခါပြန်မေးဆွဲသူများကငွေချေးတောင်းခံကြောင်းငွေလွှဲပေးသည်နှင့်ချက်ချင်းပြန်လွှတ်ပေးမည်ဟုပြောဆိုကြောင်းသိရှိရပါသည်မောင်လေးကမန္တလေးကနေကြောင်းဆယ်ကိုဆက်သွားမလို့ပါအဲ့ဒါကားကြီးခွဲမှာကားငါမလားဆိုပြီးလူတအုပ်ကဆွဲခေါ်သွားတာ KTV ရောက်တော့မှလူ6ယောက်လောက်ကဝိုင်းရိုက်ပြီးပစ္စည်းတွေဖုန်းတွေပတ်စံအိတ်တွေသိမ်းနေအိမ်ကိုဖုန်းခေါ်ခိုင်းပြီးငွေညစ်တယ်ငွေကတော့နောက်ဆုံးမတက်နိုင်လို့ပါတောင်းမှန်ပြီးတော့မှငွေ9သိန်းချက်ချင်းလွှဲခိုင်းတယ်ဟုဖမ်းဆီးခံရသူလူငယ်ရဲ့အမဖြစ်သူကပြောကြားပါတယ်ပြန်မေးဆွဲသူများတောင်းခံတဲ့ငွေကိုကေပေးမှတဆင့်လွှဲပေးလိုက်ပြီးနောက်တိုင်ကြားချင်းမပြုတ်လို့ရဲအတန်ဖမ်းမထားရန်စသဖြင့်အချင်းချင်းအော်ဟစ်ရိုက်နှက်ပြီးဖမ်းဆီးထားသူကိုပြန်လွှတ်ပေးခဲ့ကြောင်းသိရှိရပါသည်။ပတ်စံမပေးခင်ကတက်ပြစ်မဲ့စစ်ကြောရေးပို့မဲ့ PDF ဆိုပြီးထောင်ချမဲ့အမျိုးမျိုးပြောတာငွေလွှဲပေးတော့လည်းမတိုင်ဖို့ဖုန်းပြောတာကို record လုပ်မထားဖို့အချင်းချင်းပြောတယ်။ငွေလွှဲတော့မှကလေးကိုရိုက်နှက်ပြီးပြန်လွှတ်တယ်။မောင်လေးကပြောတာတော့ဖမ်းထားတဲ့သူတွေကဓာတ်တွေနဲ့လို့ပြောတယ်။မောင်လေးပတ်စံအိတ်ထဲကငွေတွေလည်းအကုန်ယူသွားပါတယ်။ကိုင်းနဲ့ဖုန်းတောင်ဆုပ်ပြီးတိတ်တန့်ဖို့မရှိလို့ပြန်ပေးလိုက်တာဟုဖမ်းဆီးခံရသူရဲ့အမဖြစ်သူကရှင်းပြပါတယ်။ထို့ကြောင့်လူငယ်များအနေနဲ့ခရီးသွားပါကတဦးတည်းမသွားပဲအဖော်ဖြင့်သွားရန်လာရောက်ခေါ်ဆောင်သူများနောက်တော့မလိုက်ရနဲ့ရွှေငွေအများအပြားယူဆောင်သွားခြင်းမပြုရန်အတိပေးလိုကြောင်း၎င်းကပြောပါတယ်။မောင်လေးဖြစ်စဉ်ကိုပြောပြတာကလူငယ်တွေခရီးသွားရင်တတိထားစေချင်လို့ပါ။ကျွန်မမောင်လေးလိုမဖြစ်စေချင်လို့ပါဟုပြောပါတယ်။အဆိုပါပြန်မေးဆွဲငွေညစ်ခံရတဲ့ဖြစ်စဉ်နဲ့ပတ်သက်ပြီးရဲတိုင်ကြားရမှရှိပဲမန္တလေးရောက်ရှိနေသောမောင်ဖြစ်သူဘေးကင်းစွာဖြင့်အိမ်ပြန်ရောက်ရန်သာအထူးကဖြစ်သည်ဟုမိသားစုဘက်မှပြောဆိုကြောင်းသိရှိရပါသည်။ဆက်လက်တင်ဆက်ပေးမယ့်သတင်းအကြောင်းကတော့ရန်ကုန်အောင်မင်္ဂလာအဝေးပြေးဝင်းနှင့်မြင်းနယ်ချင်းဆိုင်စစ်တပ်ထောက်လှမ်းရေးဝင်းကိုမိုင်းဖြင့်ဖောက်ခွဲမှုစစ်သားတချို့ဒဏ်ရာရနိုင်တဲ့အကြောင်းကိုတင်ဆက်ပေးပါမယ်။ရန်ကုန်မြို့မြောက်ဥက္ကလာပါမြို့နယ်အောင်မင်္ဂလာအဝေးပြေးဝင်းနှင့်မြန်နယ်ချင်းဆိုင်အကျန်းဖက်စစ်ကောင်စီရဲ့စစ်ထောက်လဲရင်ဝင်းမှစစ်စေးဂိတ်ကိုမိုင်းခွဲတိုက်ခိုက်ခဲ့ရာမှာကင်းကျနေတဲ့အကျန်းဖက်စစ်သားတချို့ဒဏ်ရာရနိုင်ကြောင်းမြောက်ဥက္ကလာပါမြို့နယ်ပြည်သူ့ကာကွယ်ရေးတပ်ဖွဲ့ကပြောပါရယ်။ဇန်နဝါရီလမေလ3ရက်နေ့ည9:35မိနစ်အချိန်ကအောင်မင်္ဂလာအဝေးပြေးဝင်းနှင့်မြန်နယ်ချင်းဆိုင်စစ်ထောက်လဲရင်ဝင်းရဲ့လုံခြုံရေးကိစ္စကံတစ်ခုကိုအပြင်းသောမိုင်းနှလုံးဖြင့်ဖောက်ခွဲတိုက်ခိုက်ခဲ့ကြောင်းမိုင်းခွဲမှုကြောင့်ကင်းကျနေတဲ့အကျန်းဖက်စစ်သားတချို့ထိခိုက်ဒဏ်ရာရပြီးစစ်တပ်ကလမ်းပိတ်ဆို့ကဆစ်ဆေးခဲ့ကြောင်းသိရပါဗျ။အ
อามิงลาอวิบเยวิมยันเนจินไซซายาพาวิงกาขณะขณะมันเคยขยายไล่ช็อตได้ตรงอภิขยายไล่ผมพิขยายไล่ยาเบวันนี้ยังก็รอวิ่งลงจอยกินน้ำมาปากเวเรอองแต่เนเช่วิโกรีโรอุทัดตัวราเบแต่ยังไม่รอติดชามติบูลูน่าเต็งก้าลารามิโรมาจุยมิบูเสด็จก้าขณะแลนุยไปเดโฮเซดิเซโลบีนายวลาอาจามาแลนเปียนพูนเอหูอามิงลาอวิบเยวิอวิบเย เช่นไรก็มาเช่นมาตัวก็ยังมีจงดูยาเล่เช่นนี้มีอากูเปลี่ยนเลยเปลี่ยนไปเลยเสด็จเอาเลยเวงก็ใจขยามาแม้ในปีตัวก้าวไปเพื่อนเนี่ยนกอายุจีโร่ผู้บังลูกสาวนับเป็นไม่ใช่พ่อสาวก็เดี๋ยวมีปีเปล่าจะเจ็บบ่มีอธิการไม่ใช่เปลี่ยนเลยสักครั้งก็จะเอาตัวเลยจะเพื่อการเดินทุกอย่างมาเลยเช่นก็มามีปีเสียงยามีอากูเช่นมีลูกสาวมีพี่ตัวจะมีบ้าปีตัวมีอันนี้เสด็จเจ็บมีอันนี้เว้ยเว้ยสาวชาในทางตัวลาจ้าวายเนี่ยมีบ้าปีตัว
ော်ထားကြောင်းလည်းသိရှိရပါတယ်။ဆက်လက်တင်ဆက်ပေးမယ့်သတင်းအကြောင်းကတော့ကျိုက်တူမုတ်ပလီလမ်းစုံစစ်စည်ဂိတ်နှင့်မြစ်သားတာဝါတိုင်းဆောင်စစ်တပ်များကိုဒရုန်းဖြင့်ပုံကျဲတိုက်ခိုက်မှုစစ်သား၅ဦးသေဆုံးတဲ့သတင်းကိုတင်ဆက်ပေးပါမယ်။မွန်ပြည်နယ်ကြိုက်ထုံမြို့နယ်မုတ်ပလင်လမ်းစုံစစ်စေးဂိတ်ကိုဒရုန်းဖြင့်ပုံကျဲတိုက်ခိုက်ခဲ့ရာအကြမ်းဖက်စစ်သား၄ဦးသေဆုံးခဲ့ကြောင်းကြိုက်ထုံတော်လှန်ရေးအင်အားစု KRF ကပြောပါရယ်မေလ၁ရက်နေ့မနက်9:42မိနစ်အချိန်ကြိုက်ထုံမြို့နယ်မုတ်ပလင်လမ်းစုံစစ်စေးဂိတ်ကိုတော်လှန်ရေးပူးပေါင်းတပ်ဖွဲ့ကဒရုန်းဖြင့်ပုံသီးလေးလုံးကျဲချတိုက်ခိုက်ခဲ့ရာအကြမ်းဖက်စစ်သား၄ဦးသေဆုံးပြီးအယားရှိ2ဦးနဲ့အခြားအဆင့်9ဦးထိခိုက်ဒဏ်ရာရရှိခဲ့ကြောင်းထို့ပြင်နောက်ဆက်တွဲသတင်းအရအကြမ်းဖက်စစ်တပ်လက်အောက်ခံရဲမေ2ဦးလည်းပြင်းထန်ဒဏ်ရာရရှိခဲ့ကြောင်းသိရှိရပါရယ်အဆိုပါတိုက်ခိုက်မှုကိုကြိုက်ထုံတော်လှန်ရေးအင်အားစု KRF, KNU, KNLA ကြိုက်ထုံပါကဖပူပေါင်းအဖွဲ့တို့ကပူပေါင်းကတိုက်ခိုက်ခဲ့ခြင်းဖြစ်ပြီးတော်လှန်ရေးပူပေါင်းတပ်ဖွဲ့ဝင်များအားလုံးအထိခိုက်မရှိဆုတ်ခွာနိုင်ခဲ့ကြောင်းသိရှိရပါသည်။ကြိုက်ထုံတော်လှန်ရေးအင်အားစု KRF အနေနဲ့ဆရာနာရှင်စနစ်ကြာဆုံးသည့်အထိဆက်လက်တိုက်ပွဲဝင်သွားမည်ဖြစ်ပြီးပြည်သူလူထုရဲ့အသက်အိုးအိမ်စီစဉ်ကိုအသက်ပေးကာကွယ်စောင့်ရှောက်သွားမည်ဖြစ်ကြောင်းနဲ့ပြည်သူလူထုအပေါ်တစုံတရာထိခိုက်နစ်နာပျက်စီးဆုံးရှုံးစေမည်ဖောက်ခွဲမှုပြစ်ခတ်မှုများအားပြုလုပ်ခြင်းကြိုက်ထုံတော်လှန်ရေးအင်အားစုကဆိုပါရယ်အလားတူမန္တလေးတိုင်းမြစ်သားမြို့နယ်ရက်ကန်ကျေးရွာတာဝါတိုင်းဆောက်စစ်သားများကိုဒရုန်းဖြင့်ပုံကျဲတိုက်ခတ်ရာစစ်သားတအုပ်သေဆုံးခဲ့ကြောင်းမြင်းကြံခန့်အမတ်လေးတရင်နထိုးကြီးပီရီယက်တပ်ဖွဲ့ကပြောဆိုပါရယ်ရှမန်နေ့မေလ3ရက်နေ့မနက်10:00မိနစ်30အချိန်ခန့်ကမြစ်သားမြို့နယ်ရက်ကန်ကျေးရွာတာဝါတိုင်းဆောက်ကအထိုင်ချတပ်ဆွဲထားတဲ့စစ်တပ်ကိုဒရုန်းဖြင့်ပုံသီးလေးလုံးကျဲချတိုက်ခိုက်ခဲ့ရမှာအကြမ်းဖက်စစ်သားတအူတိတ်ဆုံးပြီး2ဦးဒဏ်ရာရရှိခဲ့ကြောင်းသိရှိရပါတယ်။မြစ်သားမြို့နယ်ရက်ကန်ကျေးရွာတာဝါတိုင်းမှာစောင့်တဲ့စစ်သားတွေကိုဒရုန်းနဲ့ပုံကျဲတိုက်ခိုက်ရမှာစစ်သားတအူတိတ်ဆုံးခဲ့တယ်လို့သိရှိရပါတယ်။အဆိုပါတိုက်ခိုက်မှုကိုနထိုးကြီး People's Defense Force မြင်းကြံခရိုင်အမှတ်လေးတရဲမှာရဲဘော်များကတိုက်ခိုက်ခဲ့ခြင်းဖြစ်တယ်လို့သိရှိရပါတယ်။